ရသခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အားဖြင့်အတူတူကအစဉ်ချင်းခွန်အားယူပို့ရန်အတွက်ရှင်ပေတုဩဝါဒစာဒုတိယဆောင်ခန်းကြီး3အပိုင်ငယ်ကိုရှင်ပေတုဩဝါဒစာဒုတိယဆောင်ခန်းကြီး3အပိုင်ငယ်ကိုလူချို့တို့သည်နှီးခြင်းကိုမှတ်သည့်တိုင်ထာဝရဘုရားသည်ဂတိတော်အရာမှာနှီးတော်မူမူငါတို့တွင်အဘယ်သူမျှမပျက်စီးပဲရှိသမျှတို့သည်နောင်တရစေခြင်းကအလိုတော်ရှိ၍ငါတို့ကိုတီးခံတော်မူ၏ဒီနေ့သခင်ဖျားသည်ယုံကြည်သူများကိုသိမ်းဆဲဖို့ပြန်ကြွလာမယ့်အချိန်ကာလနှီးနေပြီဆိုတာတွေ့ရတယ်။ဒီနေ့ဒီအကြောင်းအရာကိုလူချို့ကနှီးတယ်လို့ထင်ကောင်းထင်နိုင်ပါတယ်။ဒါပေမဲ့ဖျားသခင်ကတော့ဂတိတော်ရမှာမနှီးဘူးဆိုတာတွေ့ရတယ်။ဒီနေ့သခင်ဖျားကလူတွေမပျက်စီးဖို့ရှိသမျှကနောင်နာရဖို့အလို့ငါဒီနေ့တီးခံနေတဲ့အချိန်ကာလဖြစ်ပါတယ်။ဒီနေ့ဒီအချိန်ကာလမှာဖျားသခင်ကကျွန်တော်တို့ကိုနောင်နာရဖို့အတွက်တီးခံတဲ့အချိန်ကာလဖြစ်ပါတယ်။တကယ်တော့သခင်ရှုနှေးနေတာမဟုတ်ပါဘူးကြာနေတာမဟုတ်ပါဘူးလူတွေကိုမပျက်စီးစေခြင်းလို့ရှိသမျှကိုနောင်တရစေခြင်းတို့အတွက်ကြောင့်သခင်ပြားကလူတွေကိုအခွင့်အရေးပေးနေတဲ့အချိန်ကာလဖြစ်ပါတယ်ဒီအချိန်မှာကျွန်တော်တို့မိမိတက်တာကိုပြန်လဲဆန်းစစ်ပြီးတော့နောင်တရဖို့ဖြစ်ပါတယ်နောင်တဆိုတဲ့အတိတ်ပဲကတော့ဘုရားသခင်ထံပြန်လှည့်လာခြင်းဖြစ်တယ်မိမိလုပ်နေတဲ့အလုပ်ကမှားနေတယ်မိမိအသက်တာမှားနေတယ်မိမိသွားတဲ့လမ်းကမှားနေတယ်အဲ့ဒီမှားနေတဲ့နေရာကနေကျွန်တော်ပြန်လှည့်လာသခင်ပြားထံကိုပြန်လှည့်လာဖို့ဖြစ်ပါတယ်သခင်ပြားကြီးမသာမှုကျေးဇူးတော်အောက်မှာခိုလုံခြင်းပဲဖြစ်တယ်ကိုမတတ်နိုင်ဘူးကိုမလုံနိုင်ဘူးဆိုတော့ဝန်ခံပြီးတော့ဖခင်ရဲ့ကျေးဇူးတော်အောက်မှာခိုလုံခြင်းပဲဖြစ်တယ်ဆိုတာတွေ့ရတယ်ဒီနေ့သခင်ဖခင်ကလူတိုင်းကိုချစ်တယ်ဖခင်ဖြစ်ပါတယ်သခင်ရှုကလူတိုင်းကိုကျေးဇူးပြုခြင်းနဲ့ဖခင်ဖြစ်ပါတယ်လူတိုင်းကိုထာဝရအသက်ရစေခြင်းနဲ့ဖခင်ရှင်ဖြစ်တယ်ဒါကြောင့်မို့တဲ့လူတိုင်းနောင်တရဖို့အတွက်ဒီနေ့ဒီအချိန်ကာလမှာဖခင်သခင်ကအခွင့်အရေးပေးနေခြင်းပဲဖြစ်တယ်ကျွန်တော်တို့ယုံကြည်သူများရဲ့အသက်တာထဲမှာလည်းကျွန်တော်အသင်းတော်မှာဝတ်ပြုကိုးကွယ်ဖို့အခွင့်အရေးမရတော့ပါဘူးဒီနေ့ဒီအချိန်ကာလမှာအသင်းတော်မှာဝတ်ပြုကိုးကွယ်ဖို့မရတဲ့အချိန်ကာလမှာကျွန်တော်တို့ရဲ့အသက်တာကိုဘုရားသခင်ကပြန်ဆန်းစစ်ဖို့အချိန်ပေးလိုက်တဲ့သဘောမျိုးဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်တို့မိမိရဲ့အသက်တာထဲမှာပြန်လည်ပြီးတော့ပြင်ဆင်ဖို့အချိန်ကာလဘုရားသခင်ဒီ COVID-19 အချိန်ကာလမှာပေးထားခြင်းဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်ဗျာဒိတ်ကျမ်းခန်းကြီး3အပိုင်ငယ်14 22မှာပါတဲ့အသင်းတော်တစ်ပါးစီကနေပြီးတော့ကျွန်တော်ခွန်အားယူဖို့ဖြစ်ပါတယ်။သင်ခန်းစာယူဖို့ဖြစ်ပါတယ်။အဲ့ဒီအသင်းတော်ကတော့လော်ဒဂီမြို့မှာရှိတဲ့အသင်းတော်ဖြစ်ပါတယ်။ဒါဗျာဒိတ်ကျမ်းမာရှင်ယောတမန်တော်ရှင်ယောဟန်ပြောတဲ့အသင်းတော်ခုနှစ်ပါးတည်းကနောက်ဆုံးသောအသင်းတော်ဖြစ်ပါလေ။ဒီအသင်းတော်ရဲ့နာမည်လော်ဒဂီဆိုတဲ့နာမည်အတိတ်ပဲကတော့ကျွန်တော်ဂရိစကားလုံးမှာသူက human right ဆိုတဲ့အတိတ်ပဲရပါတယ်။လူတိုင်းအတွက်အခွင့်အရေးသူတို့ကတော့ကိုယ့်ရဲ့အခွင့်အရေးကိုလူရဲ့အခွင့်အရေးကိုရှေ့တန်းတင်တဲ့အခါမှာဖခင်သခင်အလိုတော်နဲ့လွဲတဲ့အသင်းတော်ဖြစ်ပါလေ။နောက်သူ့ရဲ့အတိတ်ပဲနောက်တစ်ခုကတော့ Luke 1ဆိုတဲ့ဒီခန့်နွေနွေဖြစ်တဲ့အသက်တာပေါ့။ဘာမှဆရာထက်တန်မှုမရှိဘူးဖခင်နဲ့ပတ်သက်ပြီးရင်အေးစစ်စစ်ခန့်နွေနွေဖြစ်တဲ့အသက်တာမျိုးဖြစ်တယ်ဆိုတော့ကိုသမာကျမ်းစာမှာတွေ့ရပါတယ်။ဒါကြောင့်မို့ဒီလော်ဒဂီအသင်းတော်ကိုဖခင်သခင်တတိပေးတယ်။လော်ဒဂီအသင်းတော်ရဲ့နံပါတ်1တစ်ချက်ကဖခင်နဲ့ပတ်သက်ရင်ဆရာထက်တန်မှုမရှိဘူးခန့်နွေနွေဖြစ်နေတဲ့အသက်တာမျိုးဖြစ်တယ်ဆိုတာတွေ့ရတယ်။ယနေ့ကျွန်တော်ယုံကြည်သူများရဲ့အသက်တာထဲမှာလည်းဖခင်နဲ့ပတ်သက်ရင်စီရထတဲ့မှုရှိပဲနဲ့ခန့်နွေနွေဖြစ်နေတယ်ဆိုတဲ့အသက်တာမျိုးကျွန်တော်များသောအားဖြင့်ကျွန်တော်အသက်တာမှာဖြစ်နေရင်ဒီနေ့နောင်နာရပြီးတော့အသက်တာကိုပြင်ဆင်ဖို့ဖြစ်ပါတယ်။သခင်ဖခင်နဲ့ပတ်သက်ပြီးကျွန်တော်နှုတ်ကပတ်တော်နဲ့ပတ်သက်ပြီးစာလောင်ဖို့နှုတ်ကပတ်တော်ကိုစာငတ်ဖို့ဒီနှုတ်ကပတ်တော်အထဲမှာကျွန်တော်အသက်ရှင်ဖို့တက်ကြွစွာဒီနှုတ်ကပတ်တော်ထဲမှာပါဝင်ဖို့ကိုကျွန်တော်အသက်တာထဲမှာပြန်ပြီးတော့ဒီ COVID-19 ကာလမှာပြန်ပြီးတော့နောင်နာရဖို့ပြန်လည်ပြင်ဆင်ဖို့ဖြစ်ပါတယ်။လော်ဒဂီအသင်းတော်ရဲ့နောက်တစ်ချက်ကတော့ကြွယ်ဝချမ်းသာခြင်းကိုဦးစားပေးတယ်။ငါဘာမှမလိုပါဘူး၊ဖခင်လည်းမလိုပါဘူး။ငါတို့မှချမ်းသာတယ်၊ကြွယ်ဝတယ်ဆိုပြီးတော့သူတို့ကကိုယ့်ရဲ့စီးစင်ကိုကိုအားကိုတဲ့သဘောမျိုးရှိပါတယ်။ဒီနေ့ယုံကြည်သူများရဲ့အသက်တာထဲမှာလည်းယောဝတ္ထုပစ္စည်းကြွယ်ဝခြင်းကိုပဲကျွန်တော်ဦးစားပေးတဲ့အသက်တာတွေတွေ့လိုက်ရတယ်။ဒါကြောင့်မို့ကျွန်တော်ကိုယ့်အသက်တာကိုပြန်ဆန်းစစ်ဖို့ဖြစ်ပါတယ်။ဒီအရာတွေကိုဦးစားပေးနေလား၊ဖခင်သခင်ကိုဦးစားပေးတာထက်ဒီနေ့ဖခင်ပေးတဲ့အရာတွေဒီလော်ဂီစီးစင်တွေကိုပဲဦးစားပေးနေလားဆိုတော့ကိုကျွန်တော်စဉ်းစားဖို့ဖြစ်ပါလေ။ကောင်းကြီးပေးတဲ့ဖရာထက်ကျွန်တော်ကောင်းကြီးကိုပို့ပြီးတော့လိုချင်နေလားဆိုတော့ကိုပြန်ပြီးတော့မိမိကိုယ်ကိုသုံးသပ်ဖို့ဖြစ်ပါလေ။ကျွန်တော်အသင်းတော်တွေမှာလည်းဒီနေ့လောကအရာတွေကိုပဲဦးစားပေးနေလားဆိုတော့ကိုပြန်ပြီးတော့စင်ကျင်ဖို့နောင်နာရဖို့ဖြစ်တယ်။လော်ဒဂီအသင်းတော်ရဲ့နောက်ဆုံးချက်ကတော့လော်ကီဆန်နဲ့ဒီနေ့လောကအရာတွေကိုပဲပို့ပြီးတော့ဦးစားပေးတယ်အသင်းတော်ထဲမှာဒီအသင်းတော်ရဲ့အတိတ်ပဲကလော်ဂီဆန်တဲ့အသင်းတော်ဖြစ်တယ်ဆိုတာတွေ့ရတယ်။ဒီနေ့ကျွန်တော်အသင်းတော်များကျွန်ရဲ့ယုံကြည်သူများရဲ့အသက်တာထဲမှာလည်းလော်ဂီဆန်ပြီးတော့လောကသားကဲ့သို့အတ္တတွေမာမာနတွေတောင်တောင်မတည့်မှုတွေအသင်းတော်ထဲမှာအချင်းများမှုတွေကျွန်တော်တောင်တောင်နဲ့ခွင့်မလွတ်နိုင်မှုတွေနဲ့ဒီနေ့အသက်ရှင်နေလားဆိုတော့ကို
ပြန်စင်းစားဖို့ဖြစ်ပါတယ်ပြန်လဲမိမိအသက်တာကိုပြုပြင်ဖို့ဒီနေ့ဘုရားသခင်ကအချိန်ကာလပေးတယ်ဆိုတော့တွေ့ရတယ်ဒါကြောင့်ဗျာလိကျမ်းခန်းကြီး3အပိုင်ငယ်20ကိုကြည့်တဲ့အခါမှာနောင်နာရလောငါသည်တကားရှိမှရဲ့၍ခောက်လျက်နေအကျဉ်သူသည်ငါ၏အတန်ကိုကြား၍တကားကိုဖွင့်အံထိုသူရှိရသောဝင်၍သူနှင့်အတူစားတော့မည်သူသည်လည်းငါနှင့်အတူစားတော့ရလိမ့်မည်ဒီနေ့သခင်ခွတ်တော်ဘုရားကနောင်နာရပါတဲ့ငါတကားရှိမှရဲ့၍ခောက်လျက်နေတယ်ငါအတန်ကိုကြားပြီးတော့တကားကိုဖွင့်မယ်ဆိုရင်ငါမင်းနဲ့အတူဝင်ပြီးတော့မင်းနဲ့အတူစားတော့မယ်ဒီနေ့ဒီအသင်းတော်ရဲ့အထက်ထဲမှာဘုရားသခင်သခင်ယေရှုမရှိဘူးဆိုတာတွေ့ရတယ်။လောရကိအသင်းတော်ရဲ့အပြင်ဘက်ကိုယေရှုကရောက်နေတယ်။ဒီနေ့သင်အသက်တာထဲမှာသင်စဉ်းစားပါ။သခင်ဘုရားကသင်ရဲ့အသက်တာသင်ရဲ့နှလုံးသားထဲမှာနေရာယူရလား။သင်အသက်တာထဲမှာအုပ်ဆိုးရလား။သင်အသက်တာရဲ့အပြင်ကိုရောက်နေလားဆိုတာကိုကျွန်တော်ပြန်ပြီးတော့စဉ်းစားဖို့ဖြစ်ပါလေ။တကယ်လို့သင်အသက်တာရဲ့အပြင်ဘက်မှာသခင်ခွတ်တော်ရောက်နေပြီးတော့သင်ရဲ့အသက်တာထဲမှာခုနကပြောတဲ့လောကီအရာတွေပဲရှိနေမှာဆိုရင်တော့ဒီနေ့သခင်ဘုရားကိုနေရပေးဖို့ဖြစ်ပါတယ်။သခင်ဘုရားကသင်နှလုံးသားတကားကိုခောက်နေတယ်။သင်ဝင်ခွင့်ပေးပြီးတော့ဘုရားသခင်နဲ့အတူအသက်ရှင်ရမယ့်အချိန်ကာလဖြစ်ပါတယ်။ဒါကြောင့်မို့ဒီနေ့ COVID-19 ဖြစ်တဲ့အချိန်ကာလမှာကျွန်တော်အသင်းတော်တွေရဲ့ကိုယ်ကွယ်ခြင်းတွေ၊ကျွန်တော်ယုံကြည်သူများရဲ့အသက်ရှင်မှုတွေ၊ကျွန်တော်ရဲ့နေစဉ်လုပ်ခဲ့တဲ့အရာတွေ၊ကျွန်တော်ရဲ့သာသနာလုပ်ငန်းတွေ၊ကျွန်တော်ရဲ့အမှုတော်လုပ်ငန်းတွေ၊ကျွန်တော်ရဲ့အသက်တာတွေကိုကျွန်တော်ပြန်ပြီးတော့သုံးသပ်ဆင်ခြင်ဖို့ဇာတိသဘောတွေနဲ့အသက်ရှင်နေလား၊ဒီနေ့ဝိညာဉ်သဘောနဲ့အသက်ရှင်လားဆိုတော့ကိုပြန်ပြီးတော့သုံးသပ်ဖြစ်ပါတယ်။တကယ်လို့ဇာတိသဘောနဲ့လောကီအသင်းတော်လိုအသက်ရှင်ခဲ့မယ်ဆိုရင်တော့ဘုရားသခင်ကျွန်တော်အခွင့်အရေးပေးပါတယ်။နောင်တရဖို့ဘုရားသခင်စီပြန်လှည့်လာဖို့ဖြစ်ပါတယ်။ဒါကြောင့်မို့နောင်တရပြီးတော့ဘုရားသခင်စီပြန်လှည့်လျက်သခင်ဘုရားနဲ့အတူမိတ္တဟာယဖွဲ့သောအသက်တာနဲ့အသက်ရှင်ဖို့အတွက်ဒီနေ့ခွန်အားပေးပါတယ်။အားလုံးပေါ်ဘုရားရှင်ကောင်းကြီးပေးပါစေ။